Okay, TBH Labs ကနေကြိုဆိုပါရစေ။ဆိုတော့အသစ်ထွက်မဲ့ဖုန်းတွေအကြောင်းပဲပြောစရာလေးထပ်နေတယ်။နှစ်ဆဆိုတော့ဖုန်းသစ်တွေကတော့စတဲ့ထွက်နေတာပါနော်။ဆိုတော့အခုတော့ Huawei ကနေပြီးတော့လေ mid-range အသစ် Nova 7i ကို first impression လုပ်ပေးသွားမှာဖြစ်ပါတယ်။စလိုက်အောင်။ပြီးတော့ကျွန်တော်တို့အခုဒီလက်ထဲမှာရှိနေတဲ့ကောင်က sample version ဖြစ်တဲ့အတွက် market ထဲမှာရောင်းမဲ့အလုံးတွေကတော့နည်းနည်းလေးကွဲလွဲချက်ရှိတယ်။အဲ့ဒါတော့ကြိုပြီးတော့စကားပလင်ခံထားပေးရစေ။ဆိုတော့ Nova series တွေကနှစ်တိုင်းလူကြိုက်များကြတယ်။အဓိကတော့ဈေးသက်သာလို့ပေါ့နော်သူဈေးသက်သာတယ်ဆိုတာ Huawei ရဲ့ Y series ဈေးသက်သာတယ်နဲ့မတူဘူး။ तू ကနည်းနည်း mid range မှာနည်းနည်း premium mid range ဘက်ကိုသွားတယ်။ဈေးကလည်းpremium mid range လောက်မဟုတ်ဘဲနဲ့အဲ့လို mid range မကြတကြဈေးလေးတွေပေါ့နော်အဲ့လိုမျိုးလေးတွေမှာရှိလေရှိတယ်။ဆိုတော့ပြောမယ်ဆိုလို့ရှိရင်တော့ price to performance ကောင်းတဲ့ segment တွေပေါ့ဗျာ။အဲဒါကြောင့်မို့လို့လူကြိုက်များကြတယ်။ပြီးတော့ဒီ Nova series ကဈေးနည်းနည်းနဲ့စွမ်းဆောင်ရည်နဲ့ကင်မရာပိုင်းတွေမှာနာမည်ကြီးပြီးသား။ဆိုတော့ဒီနှစ်အစပိုင်းမှာပထမဦးဆုံးထွက်လာတဲ့ Nova ကရောဘယ်လိုနေမလဲဘယ်လို feeling လေးတွေပေးနိုင်မလဲတစ်ချက်ကြည့်လိုက်အောင်ပထမဦးဆုံးစပြောရမှာတော့သူ့ရဲ့ design မှာ Nova series တွေကနှစ်တိုင်းလို့ဗျာကျွန်တော်တို့ဒီ design language မှာဘယ်လိုပြောရမလဲဒီပုံစံတွေကြီးပဲဆက်ပြီးသွားနေတယ်ဆိုပေမဲ့ဒီနှစ်မှာတော့နည်းနည်းလေးချိန်သွားပြီအဲ့လိုပြောလို့ရတယ်ပေါ့နော်အထူးသဖြင့်သူ့ရဲ့ camera setup ပေါ့နောက်ကျောဘက်က camera setup ကိုကြည့်လိုက်ရင်ကွက်ကင်မရာလေးလုံးပါမယ် Mate 20 Pro မှာစတွေ့ခဲ့ရတယ်လို့မျိုး square ကဲထဲမှာကျွန်တော်တို့ကင်မရာတွေကိုအကုန်လုံးစုပြီးတော့ထည့်ပေးထားတယ်ပေါ့နော်ဆိုတော့ flash ကိုတော့ camera module ရဲ့အပြင်ဘက်မှာပဲတက်လေးထားပေးထားတယ်ဆိုတော့သူ့ရဲ့ကင်မရာတွေက48 megapixel main 8 megapixel ultra wide 2 megapixel macro 2 megapixel depth sensor လေးလုံးပါတယ်ဆိုတော့ကျွန်တော်တို့ design ကိုဆက်ပြောရမယ်ဆိုလို့ရှိရင်နောက်ကျောဘက်ကတော်တော်လေး clean looking ဖြစ်တယ်အခုနောက်ပိုင်း Huawei ဖုန်းတွေက clean looking ဘက်ကိုနည်းနည်းသွားလာတာကိုသတိထားမိတယ်fingerprint scanner ကလည်း side mounted ဖြစ်သွားတယ်ဆိုတော့အနောက်မှာရှုပ်မနေတော့ဘူးတစ်ဖက်မှာ Huawei logo လေးပါတာလွဲလို့ဘာမှမပါဘူးအရောင်ကလည်း main ကလေးအကြိုက် gradient အရောင်လေးပေါ့နော်ပန်းရောင်နဲ့အပြာရောင်အနုနဲ့ပန်းပြာနုအဲ့လိုခေါ်မှာပေါ့ပန်းပြာနု gradient ပေါ့ပြီးတော့ဒီအရောင်လေးအပြင်မှာအမဲရောင်နဲ့အစိမ်းရောင်လည်းမြန်မာနိုင်ငံဈေးကွက်ထဲကိုဝင်မယ်ဆိုတော့ဘေးပတ်လေကတော့ metal frame လို့ထင်ရတာပဲဒါပေမဲ့ plastic ဖြစ်ဖို့တော့များမယ်အောက်ဖက်မှာ USB type C speaker 3.5mm jack 3ခုလုံးပါတယ်ဆိုတော့ display ကိုဆက်ကြည့်လိုက်အောင်ဆိုတော့ display က Korea လက်တလောသဘောအကျဆုံးဖြစ်နေတဲ့သူ့ရဲ့ punch hole design တွေပါ size အနေနဲ့ကမကြီးလုံးမသေးလုံး 6.4 inches resolution က Full HD+ ဆိုတော့ sweet spot ပဲ brightness တွေပါတယ်ရှိတဲ့လောက်ရှိတယ်အရောင်တွေကလည်း over saturation ဘာညာဖြစ်မနေဘူး setting ထဲမှာလည်း resolution ရွေးလို့ရတယ်ဘာညာ battery saving ဘာညာလုပ်ချင်တယ်ဆိုလို့ရှိရင်ရွေးလို့ရတယ်ဆိုတော့အောက်က display ကချင်းလေးနည်းနည်းလေးရှိတယ်ဒါပေမဲ့အပေါ်ဘက်မှာလည်းနည်းနည်းခြံပေးထားတော့ချင်းကထူလာတယ်ရဲ့လို့မသိတာတော့မထင်ပေါ်တော့ဆိုတော့ internet specification တွေကိုပြောမယ်တော်တော်လေးဒါဒီဖုန်းမှာစိတ်ဝင်စားဖို့ကောင်းတဲ့အပိုင်းမှာ Kirin 810 SoC 7nm chip ဖြစ်သွားပြီ 8GB RAM 128GB storage ပါတယ်အဲ့ဒါတွေကိုအားဖြည့်ပေးဖို့အတွက် 4200mAh battery ထည့်ပေးထားတယ်ဆိုတော့ဒီလောက် size ဒီလောက်အထူမှာ4200ပါတယ်ဆိုတာကမိုက်တယ်အားရတယ်ဆိုတော့ battery က4200mAhဖြစ်နေတဲ့အတွက်လက်ထဲမှာကန်ရတာကြစ်လေးပင်လေးရှိတယ်လေးပင်ဆိုတာမကောင်းတဲ့ဘက်ကလေးတာမဟုတ်ဘူးဗျာကောင်းတဲ့ဘက်ကချစ်ပြီးလေးတာပြီးတော့ဒီ Nova 7i ကအရင်တုန်းက Huawei flagship တွေဥပမာအဖြစ် P series တွေ Mate series တွေမှာမြင်နေကြ 40W supercharge ကိုမြင်လာရတဲ့ပထမအဆုံး Nova series ဖုန်းဆိုတော့ 40W ဆိုတော့ဘယ်ပြောကောင်းမလဲအသွင်းရတဲ့အချိန်ကတော်တော်တိတလေးကိုလျှော့သွားမယ်တညလုံးဖုန်းသုံးမနဲ့ရုံသွားဖို့အကြောင်းသွားဖို့ဖုတ်ဖက်ခါထားရေချိုးအဲ့ဒီအချိန်ကျတော့မှအသွင်းမယ်ဆိုရင်တော့မှနေတဝက်လောက်ထိကောင်းသုံးဖို့အတွက်လုံလောက်တယ်ဒါအရင်တော့ Huawei flagship တွေသုံးမှုထားတဲ့သူတွေဆိုတော့သိမှာပါ Kirin 810 SoC က Korea ထင်တဲ့ထက်နည်းနည်းလေးပိုပြီး powerful ဖြစ်တယ်လို့တော့ခံစားရတယ် 7nm base ဖြစ်တဲ့အတွက်ကြောင့်လည်းပါတာပေါ့နှစ်စဉ်နှစ်တိုင်း Kirin 710 Kirin 710 Kirin 710F နာမည်တွေနည်းနည်းလေးပြောင်းပြီးတော့ Kirin 710တွေကိုသုံးလာတာကျွန်တော်ထင်တာတော့အခုချိန်မှာတော့ Huawei က Kirin 710တွေ out of stock ဖြစ်သွားပြီနဲ့တူတယ်ဆိုတော့810ကိုသုံးပေးလာပြီ710နဲ့810တွေကဘာမှမဆိုင်ရလောက်အောင်မိုက်တယ် Kirin 810က 7nm ပေါ်မှာ base လုပ်ထားတာဆိုတော့လုံးဝ flagship level performance ကိုပေးတယ် gaming ဘိုင်းမှာလည်း smooth ဖြစ်တယ်လို့ app launching တွေဘိုင်းမှာလည်းတော်တော်လေးတွတ်လဲရှိတယ်အခုစမ်းကြည့်ရသလောက်ပေါ့နော်full review ကြလို့ရှိရင်တော့ကျန်တဲ့အသေးစိတ်အဆင်ပြေလားမပြေလားကိုဆက်ကြည့်ရမှာပေါ့လောလောဆယ် first impression မှာစမ်းကြည့်သလောက်ကတော့ Snapdragon 730 range လောက်မှာရှိတယ်သူ့ထက်တောင်လည်းပိုကောင်းရင်ကောင်းလိမ့်မယ်ဆိုတော့ကျွန်တော်တို့လက်ရှိစမ်းကြည့်ပြီးတဲ့အထဲမှာကင်မရာတွေလည်းပါတယ်ဆိုတော့သူရဲ့48 megapixel main camera ဘယ်လောက်အလုပ်ဖြစ်မလဲပုံမှန်လင်းပြောရင်အများကြီးမမျှော်လင့်တာဘူးဒီတိုင်းပဲ blind test အနေနဲ့စမ်းကြည့်လိုက်မယ်ဆိုလို့ရှိရင်တော့ကောင်းတယ်ဆိုတဲ့ခံစားချက်ကတော့ရတယ်ကျွန်တော်အခုချိန် first impression ပြီးတဲ့အချိန်ထိဈေးကတော့အတိအကျမသိရသေးဘူး4သိန်းနဲ့5သိန်းဝန်းကျင်လောက်ဖြစ်မယ်လို့တော့
ကျွန်တော်တို့ကတော့ခံမှန်းနေ4သိန်းဝန်းကျင်လောက်ဆိုရင်တော့အတော်တန်တဲ့ဖုန်းဖြစ်သွားလိမ့်မယ်5သိန်းဝန်းကျင်လောက်ဆိုလို့ရှိရင်လည်းမဆိုးသေးဘူးလက်ခံပေးလို့ရသေးတယ်ပြီးတော့ထုံးစံတိုင်းပဲ pre-order နဲ့ပတ်သက်ပြီးတော့လည်းသူတို့ pre-order တွေစလက်ခံတဲ့အချိန်ကြလို့ရှိရင်ဘာတွေလက်ဆောင်ပေးသွားမယ်ဘာညာဆိုတော့သူတို့ကြေညာပေးလိမ့်မယ်တခုခုတော့ပေးလိမ့်မယ်ပေါ့နော်ဆိုတော့သူတို့ pre-order စလက်ခံပြီးဘာတွေပေးမယ်ဆိုတာသိသွားပြီ price ဘယ်လောက်လဲသိသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ description ထဲမှာ edit လုပ်ပြီးတော့ပြန်ထည့်ပေးလိုက်ပါမယ် okay ဆိုတော့ခင်ဗျားတို့ရောဒီကောင်းရဲ့ဈေးဘယ်လောက်ဖြစ်မယ်လို့ခံမှန်းလဲဘယ်လောက်ဖြစ်မယ်ထင်လဲဘယ်လောက်ဆိုရင်ဒီဖုန်းကိုဝယ်ပြစ်မလဲ pre-order ဈေးနဲ့လက်ဆောင်အတွက်ကိုတော့ကျွန်တော်တို့ caption မှာပဲတော့ကြည့်လိုက်ပါ okay နောက်နေ့မှတွေ့တော့